အားလုံးပဲမင်္ဂလာပါဘတ်စကတ်တင်ကြားရေးမှာကြိုဆိုပါရစေဒီချိန်ကတော့ဘတ်စကတ်ရဲ့ grade 7 စနစ်သစ်တန်းကိုတင်ကြားပေးမယ်ဒီချိန်သိနေဆောင်ပါဒီချိန်ကဒီနေ့ unit 2ရဲ့ lesson 3 what an annoying habit ရဲ့ lesson 4 what do you usually do at weekends အဲ့ဒီအကြောင်းတွေကိုဒီချိန်ပြောပြပေးမှာဖြစ်ပါတယ်ဟုတ်ပြီဒီမှာဆိုရင် lesson 3ရဲ့ခေါင်းစဉ်က what an annoying habit annoying နှောက်ယှက်တဲ့ habit အလေးကျင့်နေဟုတ်ပြီနှောက်ယှက်တဲ့အလေးကျင့်နေဆိုတာဘာလဲတဲ့ခြေတို့သူတစ်ပါးကိုနဲ့ဆက်ဆံတဲ့ချိန်မှာဆိုလို့ရှိရင်ဒီချေတို့ရဲ့ပြုမှုတွေကမသိမှတ်တဲ့ပဲပေါ့နော်မသိပဲလုပ်လိုက်တဲ့ပြုမှုတွေကသူတစ်ပါးကိုနှောက်ယှက်တာပဲဖြစ်ဖြစ်ဘာမှမဟုတ်သူတစ်ပါးကိုနှောက်ယှက်စေတဲ့ပေါ့နော်သူတို့လုပ်လိုက်တဲ့ပြုမှုကနှောက်ယှက်ကိုအတွက်နှောက်ယှက်ဖြစ်သွားပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီနှောက်ယှက်ဖြစ်စေတဲ့ပြုမှုဆိုတာဘာလဲတဲ့ဟုတ်ပြီဒီမှာဆိုရင် grammar လေးရှိပါတယ် adverbs of frequency ဟုတ်ပြီ adverbs of frequency ကြောင်းချေတို့ကြည့်အောင်ဒီမှာဆိုရင် adverb ကဲ adverb ဆိုတာဘာလဲadverb ဆိုတာကခြေတို့ verb ကိုအထူးပြုတာကို adverb လို့ခေါ်တာဟုတ်ပြီနော်အဲ့ကြတော့ဒီ adverb မှာ6မျိုးရှိပါတယ်ဘာတွေလဲ adverb of time အချိန်ကိုပြောတဲ့ adverb adverb of frequency ချိန်နှုန်းပြတဲ့ adverb adverb of place နေရာပြတဲ့ adverb adverb of manner အမူအရာပြတဲ့ adverb adverb of degree degree ကိုပြတဲ့ adverb adverb of affirmation ခံယူချက်ခြေတို့ကိုပြတဲ့ adverb ဟုတ်ပြီယူဆချက်ကိုပြတဲ့ adverb ဒီမှာဆိုရင်တစ်ချက်ပြောချင်တာဒီခန်းမှာသင်ရမှာ adverb of frequency အကြောင်းပါဟုတ်ပြီ adverb of frequency မှာဘာစကားလုံးတွေပါမလဲ always usually normally often sometimes occasionally ဟုတ်ပြီနော် once ဒီစကားလုံးတွေပါတယ်ဟုတ်ပြီအဲ့မှာဆိုလို့ရှိရင် always အမြဲတမ်း usually အစဉ်အမြဲ normally ပုံမှန်အားဖြင့် often မကြာခဏ sometimes တစ်ခါတရံ occasionally တစ်ခါတရံ once တစ်ကြိမ် twice နှစ်ကြိမ် thrice သုံးကြိမ်ဒါမျိုးတွေပါမယ်ဟုတ်ပြီနော်ဒီမှာဆိုလို့ရှိရင်တစ်ချက်နောက်ထပ်နည်းနည်းလေးထပ်ပြီးပြောချင်ပါတယ်အဲ့ဒါက adverb of frequency မှာဆိုရင်နှစ်မျိုးထပ်ခွဲပါတယ် definite frequency ရဲ့ DFI NIT indefinite DFINIT adverb of definite frequency ရဲ့ adverb of indefinite frequency ဆိုပြီးတော့နှစ်မျိုးခွဲတယ်လွယ်လွယ်လေးပဲ definite ဆိုတာတိတိကျကျချဲလို့ adverb of definite frequency ဆိုတာချဲတော့တဲ့ adverb of frequency ဆိုတာချိန်နှုန်းကိုပြတဲ့ adverb အဲ့ကြတော့ချိန်နှုန်းကိုတိတိကျကျပြတာတစ်ရက်မှာတစ်ကြိမ်တစ်ရက်မှာနှစ်ကြိမ်တစ်ရက်မှာသုံးကြိမ်ဒါဟာတိတိကျကျပြတဲ့အတွက်ကြောင့်ချဲတို့က once to twice to thrice to ဒါမျိုးဟာချဲတို့ adverb of definite frequency ဖြစ်မယ်ဟုတ်ပြီ indefinite မတိကျတော့ချဲတို့ကငါကတော့ပုံမှန်အားဖြင့် coffee တောက်လေးရှိတယ်ငါကတော့တနေ့မှာတစ်ခါတရံပေါ့နော်ငါကတော့တစ်ခါတရံဘောလုံးစောလေးရှိတယ်ဒါမျိုးတွေတိတိကျကျမဟုတ်ဘူးပေါ့နော်လောက်ချင်မှလည်းလုံးဝမလောက်ချင်လည်းမလောက်ဘူးဒါမျိုးမတိကျတဲ့ဟာမျိုးဆိုလို့ရှိရင် adverb of indefinite frequency လို့ခေါ်တယ်ဟုတ်ပြီအဲ့ကြတော့ adverb of definite frequency မှာဘာတွေပါမလဲ definite မှာဆိုရင် once twice thrice အဲ့လိုတိကျတဲ့အရာတွေပါမယ် indefinite မှာဆိုလို့ရှိရင်เนาะဒီမှာပြောတယ် always usually normally often sometimes occasionally ဒါမျိုးတစ်ခါတရံမှတစ်ခါမကြာခဏအမြဲတမ်းလိုပုံမှန်အားဖြင့်တော့ဒါမျိုးတွေက indefinite ဟုတ်ပြီเนาะဒါမှတ်ထားရမယ့်ဟာလေးပါပဲတကယ်ကတော့အားလုံးထဲမှာခြုံပြီးပြောမယ်ဆိုရင် adverb of frequency ထဲမှာ always usually normally often sometimes occasionally once အကြိမ်ရတဲ့ကိုပြချင်တဲ့ဟာကို adverb of frequency လို့ခေါ်တာပဲဟုတ်ပြီเนาะဒီမှာဥပမာအသုံးနှုန်းလေးဆိုလို့ရှိရင် it's always cold in this room always အမြဲတမ်းဒီခန်းကအေးတယ်တဲ့ I normally go to the gym ကျွန်တော်ဟာပုံမှန်အားဖြင့်တော့ gym ကိုသွားတယ်တဲ့ I often go out for dinner they often go out for dinner သူတို့ဟာမကြာခဏညစာထွက်စားတယ်တဲ့ I occasionally eat junk foodကျွန်တော်ဟာအသင်စားစာတွေကိုတစ်ခါတရံစားတယ်တဲ့ occasionally ဆိုလဲ sometimes နဲ့တူတူပဲတစ်ခါတရံပဲเนาะဟုတ်ပြီဒီမှာဆိုဒါအသုံးနှုန်းတွေကိုသူကပြောသွားတာเนาะ always အမြဲတမ်း normally ပုံမှန်အားဖြင့် often မကြာခဏ occasionally တစ်ခါတရံဒါမျိုးတွေသုံးလို့ရပါတယ်တဲ့ဟုတ်ပြီဒီခန်းမှာသင်ရမှာ adverb of frequency ချိန်နှုန်းကိုပြချင်တာပါဟုတ်ပြီเนาะအချိန်အတွက်ဘယ်လောက်လဲဒါမျိုးကိုပြတဲ့ adverb ကို adverb of frequency လို့ခေါ်တာပါတခြားဟာတွေကခေါင်းစဉ်တွေတည်ထားရင်ရပါပြီနော်
ဟုတ်ပြီဒီမှာဆိုလို့ရှိရင် grammar တဲ့ underline that number 1 underline the adverbs of frequency in the following sentences အောက်ဖော်ပြပါဝါကြတွေထဲမှာတဲ့ adverb of frequency တွေကိုမြင်တာပါတဲ့ underline ဆိုမြင်တာပါဟုတ်ပြီ adverb of frequency ဆောစောပြောခဲ့တဲ့ပါတယ်လေ usually always sometimes ever never နော်ဟုတ်ပြီ occasionally often once twice thrice ဒါတွေပါတယ်နော်ဟုတ်ပြီအဲ့ကြတော့အားလုံးသမီးတို့ကမြင်တာမယ်ဟုတ်ပြီဒီချက် number 1 2ကိုပြောလိုက်မယ်ကျန်တာလေးကိုဟာကိုလုပ်ရမယ်နော် number 1 အောင် usually goes swimming အောင်ဟာအမြဲတမ်းအစဉ်အမြဲရေကူးသွားတယ်ပေါ့နော်အဲကြတော့ခြေတို့ဒီမှာဆိုလို့ရှိရင် adverb of frequency ကဘာဖြစ်မလဲ usually ဟုတ်ပြီ number 2 he is never late for school သူကဘယ်တော့မှအကြောင်းနောက်မကြဘူးအဲကြတော့ never ဟုတ်ပြီနောက် number 3 4 5မြင်တတ်တာပါဟုတ်ပြီဒီမှာဒီရဲ့ဇာတ်အကွက်ကလေးဒီရဲ့အကွက်ကလေးကိုကြည့်အောင် adverbs of frequency are put before the main verb and after verb to be ဟုတ်ပြီ adverb of frequency ကိုစာကြောင်းတစ်ကြောင်းမှာဘယ်နေရာမှာသုံးမလဲဆိုတော့ before the main verb ရဲ့ရှေ့မှာ main verb မလာခင်ဆိုတာ main verb ရဲ့ရှေ့မှာလို့တစ်ချက်လို့ပြောတာပါ now or ဒါမှမဟုတ်ရင် after verb to be ရဲ့နောက်မှာ verb to be ဆိုတဲ့ချက်လို့ပြောရလဲ ms or was where has effort ဟုတ်ပြီနော်ဒါတွေကို verb to be လို့ပြောတာဟုတ်ပြီအဲ့ရဲ့နောက်မှာတဲ့ဒါမှမဟုတ်ဘဲနဲ့ဆိုလို့ရှိရင်နောက်တစ်မျိုးမှတ်လို့ရ main verb ရဲ့ရှေ့မှာ main verb ဆိုတာက eat စားသည် come လာသည် sit ထိုင်သည် stand မတက်ရက်သည် go သွားသည်ဒါမျိုးတွေကို main verb လို့ခေါ်တာပါအဲ့ main verb ရဲ့ရှေ့မှာဒါမှမဟုတ်ဘူးဆိုလို့ရှိရင်တဲ့ verb to be ရဲ့နောက်မှာဒီချေတို့ adverb of frequency ကိုသုံးပါတယ်တဲ့ adverb of frequency ကိုထားပါတယ်တဲ့စာကြောင်းတစ်ကြောင်းဆင်တော့မယ်ဆိုလို့ရှိရင်တဲ့အဲ့ဒီနေရာမှာထားပါမယ်တဲ့ဟုတ်ပြီနော်ဒါ adverb of frequency ကိုထားမယ်နေရဟုတ်ပြီ number 2ကိုကြည့်အောင် spot the mistake and write the correct sentence ဟုတ်ပြီ spot the mistake အမှားကိုဝိုင်းပါတဲ့ပြီးတော့ write the correct sentence မှန်တဲ့စကားလုံးကိုစာကြောင်းကိုပြန်ရေးပါတဲ့ the first one is done for you တဲ့ပထမဆုံးတစ်ခုကိုတော့ဥပမာသူပြထားပါတယ်တဲ့ဟုတ်ပြီ number 1ဖတ်ကြည့်အောင်မြတ်မြတ် arrives home usually at 5 p.m. မြတ်မြတ်ကတဲ့ 5 p.m. 9နာရီမှာအိမ်ကိုအမြဲတမ်းရောက်တယ်တဲ့အဲ့ကြတော့ချဲတို့ကဒီမှာရေးထားတာ तू ကဘာပြောထား adverb of frequency ကတဲ့ဘယ်မှာထားရမလဲ main verb ရဲ့ရှေ့မှာဒါမှမဟုတ်ရင် verb to be ရဲ့နောက်မှာဆိုဒီမှာ main verb ကပါလဲ arrives ဟုတ်ပြီနော် arrives arrives ဟုတ်ပြီသူ့ရဲ့ရှေ့မှာ adverb of frequency ရှိလားမရှိနေဘူးနောက်ရောက်နေအဲ့ကြတော့သူ့ရဲ့ရှေ့ကိုတစ်ချက်တော့ပို့ပေးမယ်အဲ့ကြတော့မြန်မြန် usually arrives home at 5 p.m. ဒါစာကြောင်းအမှန်ဟုတ်ပြီနော်နောက် number 2 Zozo and his brother are late often Zozo နဲ့သူ့ရဲ့အကိုကတဲ့မကြာခဏနောက်ကြတယ်ဟုတ်ပြီအဲ့ကြတော့ချဲတို့က adverb of frequency ကဒီမှာ often ဟုတ်ပြီသူ့ကိုဘယ်နေရာမှာထားရမလဲ main verb ရဲ့ရှေ့မှာဒါမှမဟုတ်ရင် verb to be ရဲ့နောက်မှာဆိုတော့ချဲတို့ကဒီမှာ verb to be ကအဲ့ကြတော့သူ့ရဲ့နောက်မှာဆိုတော့ချဲတို့ကသူ့ကိုရှေ့ထားမှာပေါ့ဟုတ်ပြီနော်အဲ့ကြတော့ Zozo and his brother are often late Zozo နဲ့သူ့ကိုကမကြာခဏနောက်ကြတယ်ဒီမှာသူ့ရဲ့အဖြေမှန်လေးကိုရေးပေးမယ်ဟုတ်ပြီအဲ့လိုပဲ number 3 she uses curry powder never in cooking သူမဟာတဲ့ curry powder ဟင်းခတ်မှုန့်ကို never in cooking ဟင်းချက်တဲ့အချိန်မှာဘယ်တော့မှမသုံးဘူးတဲ့ဟုတ်ပြီအဲ့ကြတော့ဒီမှာဆိုရင်ချဲတို့က adverb of frequency ကဘာဖြစ်မလဲ never ဟုတ်ပြီသူ့ကိုဘယ်နေရာမှာထားရမလဲ main verb ရဲ့ရှေ့ဒါမှမဟုတ် verb to be ရဲ့နောက်ဆိုတော့ဒီမှာဆိုရင် main verb ပါတယ် main verb ပါတော့ main verb ရဲ့ရှေ့ဆိုတော့ never ကဒီ she ရဲ့နောက်ကိုရောက်မှာပေါ့ဟုတ်ပြီနော် she never uses curry powder in cooking အဖြစ်မှန်ကအဲ့လိုဖြစ်မယ်ဟုတ်ပြီ 4 နဲ့ 5 နဲ့ကိုယ့်အကိုလောက်ကြည့်ပါဘာသာပြန်ပေးလိုက်မယ်နော် we eat hardly out ကျွန်တော်တို့ဟာအပြင်ကိုထွက်စားတယ်ဟုတ်ပြီဒီမှာ hardly ကိုကြည့်အောင် HRDL က hardly ဆိုတာက adverb of frequency သူ့ရဲ့ဗမာလိုအဓိပ္ပာယ်ကသူကပြင်းညိနေတဲ့အချိန်မှာသုံးတာသူကအနှဲငယ်မျှသူ့ရဲ့ဗမာလိုပေါ့နော်အနှဲငယ်မျှမြည်သည့်အရာမှမျှမြည်သည့်အချိန်မှနည်းနည်းပေါ့ရှင်းမှန်ပြင်းပြင်းကြီးဖြစ်တဲ့အချိန်ကိုပြောချင်တာသူကအဲ့ကြတော့သူက main adverb of frequency adverb of frequency ရဲ့နေရာ main verb ရဲ့ရှေ့မှာဆိုချေတော့ဒီမှာဆိုရင် it ရဲ့ရှေ့ကိုထည့်ပေးမယ်ဟုတ်ပြီနော် number 4နဲ့ number 5ကိုယ့်အကိုရေးခဲ့ပါချေတော့စစ်ကြည့်ကြမယ်ဟုတ်ပြီဒီမှာဆိုရင်နောက်ထပ် simple present continuous ဟုတ်ပြီ tense နှစ်ခုကိုချေတော့သုံးမယ် grammar နောက်တစ်မျိုးနော်စော grammar adverb of frequency အကြောင်းဒါဟာ tense အကြောင်းလာပါပြီ tense နေမှာမှချေတော့ဒီမှာဆိုလို့ရှိရင် simple present နဲ့
present continuous tense အကြောင်းကိုသင်ရမယ်ဟုတ်ပြီ simple present ဆိုတာဘာကိုပြောရလဲတဲ့ simple present ဆိုတာခြေတို့ကလက်ရှိကာလကိုပြောချင်တာဟုတ်ပြီနော်ဒီမှာကြည့်အောင် to describe a regular event ပုံမှန်ဖြစ်ပျက်ကိုဖော်ပြခြင်းနဲ့ဆိုလို့ရှိရင် simple present ကိုသုံးတယ်ဥပမာတဲ့ Nini walks to school every day Nini ဟာနေ့တိုင်းကျောင်းကိုလမ်းလျှောက်တယ် Nini ဟာကျောင်းကိုနေ့တိုင်းလမ်းလျှောက်တယ်တဲ့ဟုတ်ပြီအဲ့ကြတော့ဒါဟာနေ့တိုင်းသူလုပ်တဲ့ဖြစ်စဉ် regular event ဟုတ်ပြီနော်အဲ့ကြတော့ Nini ဟာကျောင်းကိုနေ့တိုင်းလမ်းလျှောက်တယ် walks ဒါဟာ simple presentမှာဆိုလို့ခြေတို့ပါရှိမှာ buff 1ဒါမှမဟုတ် buff ses ဒါပဲ buff 1 buff ses ဟုတ်ပြီနော်ဒါ regular event ပုံမှန်ဖြစ်ပျက်ကိုဖော်ပြခြင်း simple present သုံးတယ် now to express a general truth ဟုတ်ပြီအမှန်တရားတွေကိုပြောခြင်းလည်းပဲ simple present ကိုသုံးပါတယ်တဲ့ဟုတ်ပြီတချို့ example ဖတ်ကြည့်အောင် it doesn't rain much in Upper Myanmar မြန်မာပြည်အထက်ပိုင်းမှာတဲ့အမိုးအများကြီးမရွာပါဘူးတဲ့မြန်မာပြည်ထပ်ပိုင်းမှာမိုးမရွာတာကခြေတို့ universal truth လေเนาะဒါစကြဝဠာအမှန်တရားဖြစ်တယ်အဲ့ကြတော့ခြေတို့က simple present ကိုသုံးတယ် simple present ဆိုတာကပုံမှန်ဖြစ်နေကြအဖြစ်ပြက်ဒါမှမဟုတ်ရင်လိုရိုးလုပ်စဉ်အဖြစ်ပြက်ဒါမှမဟုတ်ရင် universal truth general truth ရေဘူးရအမှန်တရားတွေပြောတဲ့အချိန်မှာသုံးတယ် buff 1ဒါမှမဟုတ် buff ses ကိုသုံးတယ်ဟုတ်ပြီနော်နောက်တစ်ခု present continuous tense ကိုဘယ်မှာသုံးလဲဆိုတော့ to describe something that is happening at the moment အခုအခြေအနေမှာဖြစ်ပျက်နေတဲ့အရာကိုခြေတို့က present continuous ပြောရမယ်ဆိုရင် buff ing ပါနော် buff to be နဲ့ buff ing ဒီမှာဥပမာဆိုလို့ရှိရင် KK is watching TV now KK ကအခု TV ကြည့်နေတယ်အခုကြည့်နေတာအခုချိန်နေမှာဖြစ်ပျက်နေတာဥပမာတော်သမီးတို့အခုဒီ video file ကိုကြည့်နေတယ်ဆိုလို့ရှိရင် students are watching the lessons students are studying the lessons ကျောင်းသားသူတွေကသင်ခန်းစာတွေကိုလေ့လာနေကြတယ် are studying ဟုတ်ပြီနော်အခုတော်သမီးတို့ကရေတောက်တော့မယ် students are drinking water buff ing ဟုတ်ပြီနော်ဒါ buff ing လုံနေတာအခုလောလောဆယ်မှာတော်သမီးတို့လုံနေလဲကြာတခြားအခုတော်သမီးတို့အင်္ဂလိပ်စာကိုပြောပြနေတယ်ဆိုတော့ခါတော့ခြေတို့ကဘယ်လိုပြောမလဲ the teacher is explaining to the students ဆရာမကကျောင်းသားသူတွေကိုရှင်းပြနေတယ်ဟုတ်ပြီနော်အဲ့ကျတော့ is explaining ရှင်းပြနေအခုလောလောဆယ်အခုတခြားရှင်းပြနေတာဟာကိုပြောချင်တာဟုတ်ပြီတော်သမီးတို့အခုစပွဲမှာထိုင်နေတယ်ထိုင်ကုန်မှာထိုင်နေတယ်ဆိုလို့ရှိရင် students are sitting on chairs ဒါကျောင်းသူများဟာကလထိုင်ပေါ်မှာထိုင်နေကြပါတယ် are sitting ဟုတ်ပြီနော်အဓိက buff ing ကိုသုံးတာပါအခုလောလောဆယ်လုပ်နေတဲ့အရာအဖြစ်ပြက်ကိုပြောချင်တယ်ဆိုလို့ရှိရင် present continuous tense ကိုသုံးပါတယ်ဟုတ်ပြီနောက်တစ်မျိုး to talk about temporary situation ယာယီအခြေအနေ temporary ဆိုတာယာယီပါ TEMPORARY temporary ယာယီ situation အခြေအနေတွေယာယီအခြေအနေတွေအကြောင်းကိုပြောချင်တယ်ဆိုလို့ရှိရင်လည်းပဲ present continuous tense ကိုသုံးတယ်တဲ့ဥပမာအနေနဲ့ဆိုရင် they are working hard today သူတို့ကဒီနေ့ပြပြမမနဲ့အလုပ်နေကြတယ်ပြန်မအလုပ်လုပ်နေကြစူးစမ်းပြီးတော့အလုပ်လုပ်နေကြရပေါ့သူတို့ကဒီနေ့စူးစမ်းနဲ့အလုပ်လုပ်နေကြတယ်ဒါ temporary situation ဟုတ်ပြီနော်အမြဲတမ်းစူးစမ်းလုပ်တာမဟုတ်ဘူးအခုလောလောဆယ်မှာစူးစမ်းလုပ်တာဒီနေ့မှာစူးစမ်းလုပ်တာဒီချိန်မှာဆိုလို့ရှိရင်ခြေတို့ present continuous tense ကိုသုံးတယ်ဟုတ်ပြီအဲ့ကြတော့ဒီချက်ဒီ tense နှစ်ခုကိုအနှစ်ချုပ်ရမယ်ဆိုလို့ရှိရင် simple present tense ဆိုတာကဘာကိုပြောရလဲ verb 1 သို့မဟုတ် verb ကိုပြောတာပါဟုတ်ပြီနော်နောက် present continuous tense ဆိုတာဘာကိုပြောရလဲ verb ing ကိုပြောတာပါရှာပြီနော်အမေစာ buff ing ကိုပြောတာပါ simple present tense ကိုဘယ်နေရာမှာသုံးမလဲပုံမှန်ဖြစ်နေကြအဖြစ်ပြက်တွေနောက်စကြဝဠာအမှန်တရားရေဘူးရအမှန်တရားတွေကိုသုံးတဲ့အခါမှာပြောတယ်နောက် present continuous tense ကိုဘယ်မှာသုံးလဲခြေတို့အခုလောလောဆယ်လုပ်နေတဲ့အရာဟုတ်ပြီနော်နောက်ပြီးတော့ temporary ယာယီအဖြစ်ပြက်တွေကိုပြောချင်တဲ့အချိန်မှာဆိုလို့ရှိရင်ခြေတို့အမေစာ buff ing ကိုသုံးတယ်ရပြီနော်ဟုတ်ပြီဒီမှာစနံပါတ်3 underline the correct form of the verbs ဟုတ်ပြီ verb တည်းရဲ့ correct form ပုံစံအမှန်ကိုတဲ့ underline မြင်တာပါတဲ့ number 1စောသူကပေးထားတယ်ဒီမှာစလုံးအဆောင်လေးတွေနဲ့ပေးထားတဲ့ဟာကအဲ့ထက်မှာဒီချေတို့ကကိုမှန်တဲ့ဟာကိုမြင်တာပေးရမှာဇော place ပေးထားတယ် explain ပေးထားတယ် badminton every Monday ဇောကတဲ့တနင်္လာနေ့တိုင်းကြက်တောင်ကိုကစားတယ်ကြက်တောင်ရိုက်တယ်ပေါ့နော်အဲ့ကြတော့တချို့တို့ဒီမှာ every Monday
ဒါ regular event ပုံမှန်လုပ်နေကြတနေ့လာနေတိုင်းရောက်တိုင်းသူကအမြဲတမ်းတက်တောင်ရိုက်တာအဲ့ကြတော့ချဲတို့ကစောကအခုလုပ်နေရမဟုတ်ဘူးအခုမှလုပ်တာမဟုတ်ဘူးသူကတနေ့လာနေရောက်တိုင်းသူရိုက်နေအောင်ပါပဲဒီတစ်ပတ်လည်းရိုက်မှာပဲနောက်တစ်ပတ်လည်းရိုက်မှာပဲဟိုနောက်တစ်ပတ်လည်းသူရိုက်နေအောင်ပါပဲအဲ့ကြတော့ဒါဟာချဲတို့ပုံမှန်ဖြစ်နေကြအဖြစ်ဖြစ်သွားပြီပုံမှန်ဖြစ်နေကြဖြစ်ဆိုလို့ရှင်ချဲတို့က simple present tense ကိုသုံးတယ်အဲ့ကြတော့စော plays verb 1သို့မဟုတ် verb ses ဟုတ်တယ်နော်အဲ့ကြတော့စော plays ဒါတော့သမီးတို့ underline တာပေးရမယ် badminton every Monday နောက်ပြီးတော့ he ဒီမှာဆိုရင် plays ပါမယ် is playing ပါမယ်ဟုတ်ပြီကြည့်အောင် tennis at that moment သူကအဲ့ဒီအချိန်လေးမှာတဲ့ tennis ကိုဘာလုပ်မလဲချဲတို့ကစားတယ်ဆိုတော့ဒါဟာဒီအခြေအနေကိုပြောချင်တဲ့အတွက်ကြောင့်ချဲတို့ဘာဖြစ်မလဲ simple present continuous tense ကိုသုံးမယ်အဲ့ကြတော့ is verb ing ဟုတ်ပြီနော်အဲ့ဒီအခြေအနေမှာကစားတာကိုပြောတာနော်ဒီအခြေအနေဒီအခိုက်မှာ moment ဒီအခိုက်အတန့်မှာကစားနေတာကိုပြောတာဟုတ်ပြီ number 2a what do you read ဒီမှာ do you read နဲ့ are you reading နဲ့ဟုတ်ပြီ what do you read မင်းဘာဖတ်တာလဲဟုတ်ပြီ what are you reading မင်းဘာဖတ်နေတာလဲဟုတ်ပြီနော်အခုလောလောဆယ်အခြေအနေဖြစ်နေတဲ့ကြောင့်ချေတို့က are you reading ဖြစ်မယ်ဖြစ်ရ what are you reading မင်းခုဘာဖတ်နေတာလဲဘာဖတ်နေရလဲပေါ့တကယ်ကြည့်မိလိုက်ဒီလူကပြောတယ် Dracula တဲ့သိစုပ်ဖုတ်ကောင်တဲ့ I don't usually read ဒီမှာဆိုရင်စလုံးစောင်းပါတယ် don't usually read I'm not reading ဟုတ်ပြီ horror story တရေစာအုပ်တွေကိုတဲ့ သူဘာလဲ don't usually read I'm not reading ဒီမှာဆိုရင် simple present continuous tense ဟုတ်ပြီအဲ့ကြတော့ဟိုဘက်ကိုထပ်ဖတ်ရအောင် but this one is good ဒီတစ်ခုကကောင်းတဲ့အတွက်ကြောင့်နဲ့သူဟာ horror movie တွေကိုမဖတ်နေပါဘူးလားသူဟာ horror movie တွေကိုဖတ်လိမ့်မရှိဘူးလားအမြဲတမ်းမဖတ်ပါဘူးလားသူဟာ horror movie တွေကိုတရေပုံမြင်တွေကိုဖတ်လိမ့်မရှိဘူးဖြစ်မှာပေါ့ I don't usually read horror story ဟုတ်ပြီနော်တရေစာအုပ်တရေပုံမြင်တွေကိုသူကပုံမှန်အားဖြင့်မဖတ်ပါဘူးတဲ့ but ဒါပေမဲ့ this one is good ဒီတစ်ခုကကောင်းလို့ပါအဲ့ကြတော့အဖေကဘာဖြစ်မလဲ I don't usually read horror story ဟုတ်ပြီနော် now number 3 dollar doesn't drink ပေးထားတယ် isn't drinking ပေးထားတယ် t တဲ့လက်ဖက်ရည်ကိုတဲ့ဒေါ်လာကတဲ့ဘာဖြစ်မလဲဒေါ်လာလက်ဖက်ရည်ကိုမတောက်ဘူး because ဘာကြောင့်လဲဆိုတော့ she doesn't like ရှိမယ် isn't liking နဲ့ရှိမယ်ဟုတ်ပြီဒီမှာရှိစာကြောင့်အရင်ဖြစ်ရဒေါ်လာကလက်ဖက်ရည်ကိုမတောက်တာလားမတောက်နေတာလားမတောက်တာဒါအရှင်းပြောရင်ဒါသူအမှန်တရားပေါ့နော်သူအတွက်ကဒေါ်လာလက်ဖက်ရည်မတောက်ဘူး regular event ပုံမှန်ဖြစ်နေကြအဖြစ်ပြက်အဲ့ကြတော့ချစ်သားအဲ့တော့သမီးတို့က dollar doesn't drink tea because ဟုတ်ပြီ now she doesn't like ဖြစ်မလား isn't liking နဲ့ဖြစ်မလား she ကသူမလက်ဖက်ရည်မကြိုက်တာသူ့အတွက်ကတော့ဒါဟာအမှန်တရားပဲဟုတ်ပြီနော်လက်ဖက်ရည်ကိုကြိုက်မနေဘူးမဟုတ်ဘူးလေနော်လက်ဖက်ရည်ကိုမကြိုက်ဘူး she doesn't like it ဟုတ်ပြီနော်အဖေကအဲ့ကြတော့စာကြောင်းပြန်ဖတ်မယ်အမှန်နဲ့ dollar doesn't drink tea because she doesn't like it ရမယ်နော်ဟုတ်ပါပြီအဲ့လိုပဲ number 4 number 5 number 6 number 7ဟုတ်ပြီနော် present simple present နဲ့ present continuous tense နှစ်ခုတွေကရွေးပြီးတော့ဖြေရမှာအဓိကပုံမှန်လုပ်နေကြလုပ်ရုပ်လုပ်စင်နေနဲ့ universal truth အမှန်တရားပေါ့နော်ချေတို့ဒီရေဘူးရအမှန်တရားဆိုလို့ရှိရင် simple present နဲ့သုံးတယ်အဲ့လိုမှမဟုတ်အခုလောလောဆယ်လုပ်နေတယ်ဖြစ်ပျက်နေတယ်ဖြစ်ပျက်ဆိုလို့ရှိရင် MSR ဘဖိုင်အန်ဂျီနဲ့သုံးတယ်ဟုတ်ပြီနော်အဲ့ကြတော့ရေးထားမယ်4 5 6 7 1 2 3လည်းရေးမယ်နော်1 2 3 4 5 6 7ကုန်ရေးထားမယ်ဟုတ်ပြီဒီမှာဆိုရင်စိတ်ကွက်ကလေးကိုကြည့်အောင် we use always with the present continuous to talk about action that happen very often and may annoy somebody ဟုတ်ပြီကျွန်တော်တို့ဟာ always ကိုတဲ့ present continuous tense present continuous နဲ့အသုံးနဲ့ဘယ်ချိန်မှလဲဆိုတော့ to talk about action လှုပ်ဆောင်ချက်တွေကိုပြောလှုပ်ဆောင်ချက်တွေအကြောင်းပြောရန်တဲ့အဲ့ဒါ that happen very often and may annoy somebody မကြာခဏဖြစ်လေရှိတဲ့လှုပ်ဆောင်ချက်တွေအကြောင်းပြောရန်ဒါမှမဟုတ်နောက်ပြီးတော့တဲ့ may annoy somebody တစုံတစ်ယောက်ကိုနှောက်ယှက်ဖြစ်စေတဲ့အချိန်မှာလဲဒီ always ကို
always နဲ့ present continuous tense နဲ့ကိုပေါင်းပြီးတော့သုံးပါတယ်တဲ့ always ဆိုတာအမြဲတမ်းလေ present continuous tense ဆိုတာကအမစ္စာပဖိုင်န်ကြီးအဲ့ကျတော့အမစ္စာပဖိုင်န်ကြီးနဲ့ present continuous tense နဲ့ကိုဘယ်ချိန်မှာသုံးလဲဆိုတော့အမြဲတမ်းဖြစ်နေတယ်မကြာခဏဖြစ်ပြနေတဲ့အဖြစ်ပြက်တွေအကြောင်းကိုပြောချင်တာပဲဖြစ်ဖြစ်တရယောက်ကအနှောက်အယှက်ပေးတဲ့အကြောင်းကိုပြောချင်တာပဲဖြစ်ဖြစ်ပေါ့နော်တချေတို့ဒီမှာဆိုရင် always အနေနဲ့သုံးပါတယ်တဲ့စိတ်နှောက်ယှက်ဖြစ်စေတဲ့အရာကိုပြောချင်တာပဲဖြစ်ဖြစ်ဟုတ်ပြီဥပမာကြည့်ရှင်းသွားလိမ့်မယ်နော် he is always using my ruler သူဟာတဲ့အမြဲတမ်းသူ့ရဲ့ပေတံကိုငှားတယ်တဲ့အဲ့ကျတော့ရှင်းသူ့ရဲ့ပေတံကိုသုံးတယ်ပေါ့နော်သူဟာအမြဲတမ်းကျွန်တော်ရဲ့ပေတံကိုသုံးတယ်တဲ့ဆိုတော့ရှင်းပြောရရင်ဒါဟာစိတ်နှောက်ယှက်ဖြစ်တဲ့စကားလုံးလေးပါတယ်အနေငယ်စိတ်နှောက်ယှက်ဖြစ်တဲ့ခံစားချက်ပါတယ်အမြဲတမ်းပေတံကိုသူ့ရဲ့ပေတံကိုအမြဲတမ်းသုံးနေတယ်လေသူကသူ့ရဲ့ပေတံကိုအမြဲတမ်းသုံးတယ်ဒီမှာဆိုရင် always နဲ့အမစ္စာပဖိုင်ကြီးနဲ့တွဲထားတာဒီမှာဆိုရင် is always using ဟုတ်ပြီ is using ကခြေတို့ present continuous tense အမစ္စာပဖိုင်ကြီးလေနော်အဲ့ကျတော့ always ကဘာဖြစ်မလဲ adverb of frequency လေဟုတ်ပြီအဲ့ကျတော့သူတို့နှစ်ခုကိုတွဲသုံးတော့သူ့ရဲ့နေရာ adverb of frequency ရဲ့နေရာ main verb ရဲ့ရှေ့မှာ verb to be ရဲ့နောက်မှာဆိုတော့ verb to be က is ဖြစ်တယ် main verb ကခြေတို့ဘာဖြစ်မလဲ using ဖြစ်တယ်အဲ့ကျတော့ is always using ဟုတ်ပြီနော် main verb ရဲ့ရှေ့မှာ verb to be ရဲ့နောက်မှာသူ့ရဲ့နေရာလေးကိုထားထားတယ်အဲ့ကျတော့ he is always using my ruler သူကကျွန်တော်ရဲ့ပေတံကိုအမြဲတမ်းသုံးနေတယ်အဲ့လိုအဓိပ္ပာယ်ရောက်ပါတယ်ဟုတ်ပြီ number 4 put the words in the right order ဟုတ်ပြီစာကြောင်းတွေကိုပြန်စီရမယ် तू ကအမှန်မပေးထားဘူးချယ်တို့ကစာကြောင်းတွေပြန်စီပေးရမယ်ဟုတ်ပြီ number 1 my mom ကျွန်တော်ရဲ့အမေ always အမြဲတမ်း is ဖြစ်တယ် cooking fish ဟုတ်ပြီနော်အဲ့ကြတော့သူကျွန်တော်ရဲ့အမေကအမြဲတမ်းငါးဟင်းချက်တယ်လို့ပြောချင် my mom is ဟုတ်ပြီ is verb to be ရဲ့နောက်မှာချယ်တို့ adverb of frequency လိုက်တယ်အဲ့ကြတော့ my mom is always cooking fish အမေကအမြဲတမ်းငါးဟင်းချက်နေတယ်ဟုတ်ပြီနော် number 2 finding faults အမှားတွေရှာတယ်အပြစ်တွေရှာတယ် my elder sister အမကကျွန်တော်ရဲ့အမက is ဖြစ်တယ် always အမြဲတမ်းဟုတ်ပြီ my elder sister is verb to be နောက်မှာ adverb of frequency ဖြစ်တဲ့ always ကိုလိုက်မယ်အဲကြတော့ခြေတို့က my elder sister is always finding faults အမကအမြဲတမ်းအပြစ်တွေရှာနေတယ် number 3 always Mimi is to return the things she borrows forgetting ဟုတ်ပြီ Mimi is verb to be နောက်မှာ adverb of frequency ဆိုရဲ always Mimi is always forgetting to return the things she borrow မိမိရတဲ့သူ့အမြင်ငှားတဲ့ပစ္စည်းတွေကိုပြန်ပေးဖို့ရအများနဲ့မေ့တယ်တဲ့ဟုတ်ပြီနော်ဒီမှာဆိုရင်ဘာကိုကြည့်ရမလဲ verb to be ရဲ့နောက်မှာ adverb of frequency main verb ရဲ့ရှေ့မှာ adverb of frequency ဟုတ်ပြီအဲကြတော့ number 4 5ကိုလောက်လာခဲ့ပါဟုတ်ပြီဒီမှာ 5a match the phrases with the picture တဲ့ပုံနေနဲ့ phrase တွေကိုတွဲပေးပါတဲ့စကားစုတွေပေါ့နော်ဟုတ်ပြီစကားစုတွေကဘာတွေရှိမလဲ borrowing others pens တခြားသူတွေရဲ့ဘောပင်ကိုငှားခြင်းတဲ့ picking his ဒါမှမဟုတ်ဟာ nose သူမရဲ့နှာခေါင်းကိုနှိုက်ခြင်းတဲ့ now snapping his her fingers သူလက်ကိုခြေတို့ဘာလုပ်မလဲလက်ဖြောက်တီးခြင်းတဲ့ snapping ဆိုတာလက်ဖြောက်တီးတာကိုပြောတာ teasing animals တဲ့တိရစ္ဆာန်လေးတွေကိုစနှောက်ခြင်းတဲ့ gossiping အတင်းပြောခြင်း whispering လေးချွန်ခြင်းဟုတ်ပြီဒါကပုံနဲ့တွဲရမှာတွဲထားပါနော်တိတာပါတယ်ပုံလေးတွေနဲ့ဟုတ်ပြီရေးထားမယ်နော်မင်းဆိုရင်အောက်မှာသူဘာလုပ်နေရလဲဘောလုံးငှားတာစောဆိုဘာလုပ်တာလဲမူမူန်ဆူဆိုဘာလုပ်နေရလဲဟုတ်ပြီနော်အဲ့ဒါဟာလေးကိုတွဲထားပေးပါအောက်မှာအဖြစ်မှန်ကိုရေးထားပါဟုတ်ပြီ number 5b write a sentence for each picture စာပုံတစ်ခုစီအတွက်တဲ့စာကြောင်းတစ်ကြောင်းရေးပါတဲ့ use the present continuous with always present continuous ဆိုတာဘာကိုပြောရလဲအမစ္စာပဖိုင်ကြီးဟုတ်ပြီနော် present continuous နဲ့ always နဲ့ကိုအသုံးပြုပြီးတော့တဲ့ရေးပါတဲ့စာကြောင်းတစ်ကြောင်းဟုတ်ပြီအဲ့ကြတော့ချဲတို့က is always ပဖိုင်ကြီးတော့မဟုတ် are always ပဖိုင်ကြီးဖြစ်ရမယ်ဟုတ်ပြီနော်အဲ့ကြတော့သူ number 1 example ပြထားတယ် Mimi is always borrowing my pen တဲ့ Mimi ကအမြဲတမ်းကျွန်တော်ရဲ့ဘောပင်ကိုငှားနေတယ်ပေါ့အဲ့ကြတော့ချဲတို့က is always ပဖိုင်ကြီးဒီမှာဆိုရင် is always ပဖိုင်ကြီးဟုတ်ပြီနော် is always ပဖိုင် is အမစ္စာပဖိုင်ကြီးက present continuous always က adverb of frequency ဟုတ်ပြီ now number 2စောစောကနှာခေါင်းနိုင်အဲ့ကြတော့ picking his nose
I jaro Zozo is always picking his nose. Always go buff to be main buff jare te ya me. Hobi no. Hobi I jaro 3 4 5 6 sa jang le yi tha ba. Hobi now number lesson 4 ba da ro. Lesson 4. What do you usually do at weekends? Hobby at weekends. Weekend ဆိုတာပိတ်ရက်ဆိုတာစနေတနင်္ဂနွေပိတ်ရက်ကိုပြောတာတနင်္လာကနေတောက်ကြကိုချေတို့ weekday လို့ခေါ်ပါတယ်ရုံးတက်ရက်တွေကျောင်းတက်ရက်တွေကျောင်းဖွင့်ရက်တွေပါ weekday စနေတနင်္ဂနွေ2ရက်ကိုကြတော့ weekend လို့ခေါ်တယ်ဟုတ်ပြီနော်ချေတို့ပိတ်ရက်မှာဘာတွေလုပ်လို့ရှိလဲဒီကျောင်းတွေကိုပြောသွားမှာနော်ဟုတ်ပြီ writing number 1 match the two parts of each sentence စာကြောင်းတစ်ကြောင်းစီရဲ့တဲ့အပိုင်းနှစ်ပိုင်းကိုတွဲပေးပါတဲ့ဟုတ်ပြီ look at the pictures to help you တဲ့ပုံကိုကြည့်ပါတဲ့ကိုအကူညီရဖို့ရပေါ့နော်ဒီဟာကိုမသိဘဲနဲ့ဖြစ်မှာဆိုတော့ဟုတ်ပြီ number 1 A နဲ့ B နဲ့ A column နဲ့ B column နဲ့ရှိတယ်သူက number 1 my father ကျွန်တော်ရဲ့အဖေ number 2 my teacher ကျွန်တော်ရဲ့ဆရာမ number 3 စုစု number 4 mama number 5 uncle mo number 6ကိုညီဟုတ်ပြီဘာတွေလုပ်လဲ A ရပေးထား usually cleans the bedroom BADHR1 bedroom ရေချိုးကန် usually cleans the bedroom ရေချိုးကန်ကိုအမြဲတမ်းအစဉ်မြဲတန်ရှင်းတယ်ဟုတ်ပြီ number B usually borrows my calculator အမြဲတမ်းအစဉ်မြဲကျွန်တော်ရဲ့ကဏ္ဍပေါင်းစပ်ကိုငားတယ် number C often plays loud music မကြာခဏအချင်းအကျယ်ကြီးဖွင့်တယ် number D always finds me good books ကောင်းတဲ့စာအုပ်ပေါ့နော်စာအုပ်ကောင်းလေးတွေကိုကျွန်တော်ကိုဝယ်ပေးတယ်အမြဲတမ်းဝယ်ပေးတယ် number E is always teasing me အမြဲတမ်းကျွန်တော်ကိုစတယ် number F is always giving us a lot of homework အမြဲတမ်းကျွန်တော်တို့ကိုအင်စာတွေအများကြီးပေးတယ်ဟုတ်ပြီအဲ့ကြတော့ချေတို့ကဘာနဲ့တွဲမလဲဟုတ်ပြီ number 1 my father ကဘာဖြစ်မှာပုံကိုကြည့်ကြည့်ပါအဖေကစာအုပ်တွေဝယ်ပေးမှာလေเนาะအဲ့ကြတော့ my father always finds me good books number D နဲ့တွဲမယ်ဟုတ်ပြီ number 2 my teacher ဘာလို့မအောင်အင်စာတွေအများကြီးပေးမှာဆိုတော့ number F homework လို့ရေးထားရလေကြောက်တယ်မဟုတ်မှာเนาะအဲ့ကြတော့ number F my teacher is always giving us a lot of homework ဟုတ်ပြီအဲ့လိုလေးတွေ3 4 5 6တွဲထားပါပုံလေးတွေကိုကြည့်ပြီးတော့เนาะဟုတ်ပြီ number 2A walking best ဟုတ်ပြီဒါချေတို့နှစ်ယောက်တွဲပြီးလုပ်ရမယ်ဟာပါ read the text about Bobo and complete the table Bobo ရဲ့အကြောင်းကိုဖတ်ပါတဲ့ပြီးတော့ complete the table ဒီချေတို့ဇယားကိုဖြည့်ပါတဲ့ဟုတ်ပြီ Bobo အကြောင်းဖတ်ကြည့်အောင် Bobo is my best friend Bobo ကကျွန်တော်ရဲ့အကောင်းဆုံးတငယ်ချင်းပါတဲ့ he has some good habits သူ့မှာအကျင့်ကောင်းအချို့ရှိပါတယ်တဲ့ he usually get up early သူဟာအမြဲတမ်းလိုမနက်ခင်းစောစောထပါတယ်တဲ့ he also takes physical exercise every day သူဟာနေ့တိုင်းကိုယ်လက်လှုပ်ရှားမှုကိုလုပ်ပါတယ် but ဒါပေမဲ့ he has two bad habits သူ့မှာမကောင်းတဲ့အကျင့်နှစ်ခုရှိပါတယ်တဲ့ he eats a lot of junk food သူဟာအသင့်စားလို့ရတဲ့အစားအစာတွေပေါ့နော်အဲ့ဒါတွေအများကြီးစားတယ်တဲ့ he is always kicking his pen and then annoys our teacher သူကတဲ့ဘောပင်ကိုအမြဲတမ်းပစ်ပြီးတော့ဗောနော် clicking နှိပ်ပြီးတော့ဘောပင်နှိပ်ပြီးတော့အမြဲတမ်းဘောပင်နှိပ်လေးအတင်းရှိရပေါ့ဒါအဲ့ဒီဟာကတဲ့ဆရာမတွေကိုကျွန်တော်တို့ရဲ့ဆရာမတွေကိုအမြဲတမ်းအနှောက်အယှက်ဖြစ်စေတယ်ပေါ့နော်တောက်နေပေါ့နော်အဲ့လိုမျိုးဖြစ်တော့ဟုတ်ပြီဒါဘိုးရဲ့ကောင်းတဲ့ချက်တွေနဲ့မကောင်းတဲ့ချက်တွေကိုသူကပြောသွားတာဟုတ်ပြီဒီမှာဆိုရင်ဇယားမှာ good habits ကောင်းတဲ့အလေးကျင့်တွေဘိုးရဲ့ကောင်းတဲ့အလေးကျင့်တွေကသူအမှန်ရေးထားတယ် getting up early တဲ့မနေ့စောစောထလာတယ်ဟုတ်ပြီနောက်တစ်ချက်ရှိသေးတယ်အဲ့ဒါလည်းရေးမယ်နောက် bad habit ကလည်းသူကနှစ်ခုရှိရဆိုနှစ်ကြောင်းရေးမယ်ဟုတ်ပြီနော်စာပိုက်ကိုဖတ်မယ်တယောက်ချင်းစီဖတ်ခိုင်းပါနော်စာပိုက်ကိုဖတ်မယ်ဘာသာပြန်မယ်ဖတ်ထားပါကိုကအလေးကျင့်ရှိအောင်တန်တော့မသိတာရှိရင်မေးလို့ရတယ်နော်ဟုတ်ပြီ 2B complete the table with your habits ဟုတ်ပြီမင်းရဲ့အကျင့်စရိုက်တွေနဲ့တဲ့ဒီတရားကိုဖြည့်ပါတဲ့ write a note on these habits အဲ့ဒီ habits တွေအကြောင်း note ရေးပါဟုတ်ပြီဘိုးရေးသလိုပဲကောင်းတဲ့အလေးကျင့်နှစ်ခုဆိုတဲ့အလေးကျင့်နှစ်ခုကိုယ့်ရဲ့ကောင်းတဲ့အလေးကျင့်နှစ်ခုဆိုတဲ့အလေးကျင့်နှစ်ခုကိုဘိုးရေးသလိုပဲစာပိုက်ကလေးရေးပြီးတော့ good habit နေရာမှာလည်းနှစ်ခုရေးမယ် bad habit နေရာမှာလည်းနှစ်ခုရေးမယ်ဟုတ်ပြီနော်ဒီအင်စာလေးကိုတခြားလောက်ထားပါ
Okay, now read number 3. Read Jojo's weekend activities and complete the table. Okay. Jojo ရဲ့တဲ့ပိတ်ရက်လှုပ်ဆောင်ချက် activities ဆိုတာလှုပ်ဆောင်ချက်တွေလုပ်တဲ့အရာတွေပေါ့နော် ACTI VNTY မှာအတကယ်က ACTI VNTY activity လှုပ်ဆောင်ချက်ဒါပေမဲ့လှုပ်ဆောင်ချက်များလို့ပြောချင်တဲ့အတွက်ကြောင့် Y ကိုဖြုတ် IES ပေါင်းလိုက်တာပါ ACTI VNTIS activities Jojo ရဲ့ weekend ပိတ်ရက်လောက်ဆောင်ချက်ဒီကိုဖတ်ပါတဲ့ and နောက်ပြီးတော့ complete the table ကိုဖြည့်ဆွတ်ပါတဲ့ဟုတ်ပြီကြောကြောကဘာတွေလုပ်တော့ဖတ်ကြည့်အောင် Jojo is a student Jojo ဟာတဲ့ကျောင်းသားတစ်ယောက်ပါတဲ့ he goes to school 5 days a week သူဟာတပတ်မှာကျောင်းကို9ရက်သွားတယ်ဟုတ်တယ်လေတနင်္လာကနေတောက်ကြအထိကျောင်းတက်တယ်ဟုတ်ပြီ his favorite day is Friday သူအကြိုက်ဆုံးနေ့ကတော့တောက်ကြနေပါတဲ့ because ဘာကြောင့်လဲဆိုတော့ the weekend begin on Friday evening ပိတ်ရက်ကတောက်ကြနေညနေကနေစတဲ့အတွက်ကြောင့်တဲ့သူကတောက်ကြနေကိုအကြိုက်ဆုံးပါတဲ့ he loves weekend as he can do anything he likes ဟုတ်ပြီသူကတဲ့ပိတ်ရက်တွေကိုသဘောကျပါတယ်တဲ့ဘာဖြစ်လို့လဲဆိုတော့သူကအဲ့ဒီမှာသူကြိုက်နှစ်သက်တဲ့အရာတွေကိုလုပ်နိုင်တဲ့အတွက်ကြောင့်ပါတဲ့ဟုတ်ပြီနော် he usually rides a bike သူဟာအမြဲတမ်း bike စပိန်စီးတယ် with his friends သူ့ရဲ့တငယ်ချင်းနဲ့အတူ on Friday evening နဲ့တောက်ကြနေညနေမှာဆိုလို့ရှိရင်သူ့ရဲ့တငယ်ချင်းနဲ့အတူအမြဲတမ်းအစစ်အမြဲပေါ့နော်စပိန်စီးပါတယ်တဲ့ but ဒါပေမဲ့ they have to be careful သူတို့ကဂရုစိုက်ရမယ်တဲ့ because ဘာကြောင့်လဲဆိုတော့ they are cars going very fast on the road လမ်းမပေါ်မှာကားတွေကမြန်နဲ့သွားနေကြတဲ့အတွက်ကြောင့်သူတို့ကဂရုစိုက်ရပါမယ်တဲ့ဟုတ်ပြီဒါတောက်ကြနေညနေခင်းမှာကြော်လုပ်တဲ့အလုပ်ကြော်လုပ်တဲ့ activity ဟုတ်ပြီနောက် on Saturday စနေနေ့မှာဆိုရင်တော့တဲ့ he often goes running in the morning မနက်ခင်းမှာသူဟာအပြေးပါတယ်တဲ့မနက်ခင်းအစောထပြီးပြေးတာပေါ့နော် his father always run with him သူဟာသူ့အဖေကသူနဲ့အတူတူအမြဲတမ်းပြေးလေးရှိပါတယ်တဲ့ in the afternoon နေခင်းမှာတော့ he sometimes tidy up his room သူဟာသူ့ရဲ့အခန်းကိုတန်ရှင်းလုပ်ပါတယ် or ဒါမှမဟုတ်ရင် draws picture ပုံဆွဲပါတယ်တဲ့ he visits his grandparents every Saturday evening သူကတဲ့စနေနေ့ညနေခင်းတိုင်းသူ့ရဲ့အဖိုးအဖွားစီကိုသွားလည်လေးရှိပါတယ်တဲ့ he watch TV before he goes to bed သူဟာအိယာမဝင်ခင်မှာတဲ့ TV ကိုကြည့်ပါတယ်တဲ့ဟုတ်ပြီ on Sunday တနင်္ဂနွေနေ့မှာဆိုလို့ရှိရင်တော့ he often helps his man in the kitchen in the morning တနင်္ဂနွေနေ့မှာဆိုရင်တော့မနက်ခင်းပိုင်းမှာသူဟာသူ့ရဲ့အမေကိုမိဖို့ကြောင့်နဲ့မှာကူညီပါတယ် he usually reads story in the afternoon နေ့ခင်းမှာတော့ပုံမြင်တွေကိုဖတ်လေးရှိပါတယ် he often plays football with his friends in the late afternoon နေ့ခင်းနည်းနည်းလေးနေ့ခင်းနေဆောင်တဲ့အချိန်ပေါ့နော်နေ့ခင်းစောင်းတဲ့အချိန်မှာဆိုလို့ရှိရင်သူ့ရဲ့တငယ်ချင်းတွေအတူဘောလုံးမကြခဏကစားပါတယ်တဲ့ they sometimes quarrel but they get over it soon သူတို့ကစကားဘယ်လိုပြောမလဲငင်းခုန်ကြရပေါ့နော်ဒါပေမဲ့အဲ့ဒါဟာမကြခင်မှာပဲပြီးဆုံးသွားလေးရှိပါတယ်တဲ့ after dinner ညစာစားပြီးတဲ့နောက်မှာဆိုလို့ရှိရင်တော့တဲ့ he listen to music သူဟာတခြင်းသားထောင်လေးရှိပါတယ်တဲ့ and နောက်ပြီးတော့ do his homework သူ့ရဲ့အင်စာတွေကိုလုပ်ပါတယ်တဲ့ he usually goes to bed about 10 p.m. သူဟာ10နာရီလောက်မှာအိယာဝင်လေးရှိပါတယ်တဲ့အိယာဝင်ပါတယ်ပေါ့နော်အမြဲတမ်းအိယာဝင်ပါတယ်ဒါဟာကြော့ရဲ့တောက်ကြနေညနေခင်းစနေနေ့တနင်္ဂနွေနေ့လုပ်တဲ့ activities တွေကိုပြောသွားတာပါဟုတ်ပြီဇာတ်ကွက်ကိုဖြည့်မယ်ဇာတ်ကွက်မှာဆိုရင် day တဲ့ time တဲ့ day က Friday တောက်ကြ Saturday Sunday Sunday တနင်္ဂနွေဟုတ်ပြီ time အချိန် morning afternoon evening ဟုတ်ပြီဒီမှာဆိုလို့ရှိရင်မနက်ခင်းပိုင်းတောက်ကြနေမနက်ခင်းပိုင်းကတော့ချေတို့သူကျောင်းသွားမှာပေါ့နော်နောက် afternoon နေ့ခင်းပိုင်းသူကျောင်းမှာရှိမယ်ညနေပိုင်းမှာဆိုလို့ရှိရင်တော့သူကစပိန်စီးရဆိုတော့ rides a bike ဆိုပြီးတော့သူရေးထားတယ်ဟုတ်ပြီ Saturday မနေ့ကမှသူဘာလုပ်လဲပေါ့စာပိုက်ကိုပြန်ဖတ်မယ် goes running เนาะဟုတ်ပြီเนาะဒီမှာဆိုရင်လေ goes running in the morning နဲ့လေเนาะအဲကျတော့ morning ကမှ goes running often goes running လဲရတယ် goes running ရတယ်เนาะ often goes running လို့ဖြေပါဟုတ်ပြီအဲ့မှာထည့်မယ်နောက်တစ်ခု Saturday evening မှာသူဘာလုပ်လဲကြည့်အောင် Saturday evening မှာသူကဒီမှာလေ Saturday evening မှာဆိုလို့ရှိရင် visit his grandparents သူရဲ့ချေတို့
အဖိုးဖွားတွေစီကိုသွားလဲတယ်အဲကြတော့ visit his grandparents အဲ့လိုလေးရေးပေးအောင်မယ် Sunday မှာဆိုလို့ရှိရင်လည်းစာပိုက်ကိုဖတ်မယ်မနေ့ကမှဘာလုပ်လဲနေ့ကမှဘာလုပ်လဲညမှာဘာလုပ်လဲဟုတ်ပြီနော်ဖတ်ပြီးတော့ဖြည့်ထားပါဟုတ်ပြီ number 4 complete the table with your weekend activities ဟုတ်ပြီစောစောဟာကြောရဲ့ weekend activity အခုဒီမှာသားတို့သမီးတို့ရဲ့ weekend activity ကိုဒီစရာကမှာဖြည့်မယ် then write a paragraph on what you usually do at weekends ဟုတ်ပြီပိတ်ရက်မှာတဲ့ဘာတွေလုပ်လဲပေါ့နော်ကိုပိတ်ရက်မှာလုပ်လို့ရှိတဲ့ဟာတွေကိုစာပိုက်လေးနဲ့ကြောရေးသလိုပဲတောက်ကြနေညနေကနေစနေနေ့တနင်္ဂနွေနေ့ဆိုပြီးတော့3ပိုက်ကလေးရေးမယ်ရေးပြီးတော့ဒီစရာကမှာဖြည့်မယ်တောက်ကြနေညနေမှာဆိုဘာလုပ်ပါတယ်ပေါ့စနေတနင်္ဂနွေဘာလုပ်ပါတယ်ပေါ့နော်ကိုဒီစရာကမှာဖြည့်ထားတဲ့အတိုင်းပဲစာရေးကိုကြောရေးထားသလိုလေးပဲရေးမယ်ရပြီနော်ကိုတကယ်လုပ်တဲ့ဟာကိုရေးရပါမယ်ဒီစရာကွက်ကိုလည်းဖြည့်ထားပါ paragraph လည်းရေးထားပါဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကြည့်ရှုနားထောင်ပေးကြတဲ့တားတို့သမီးတို့အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံမယ်နော်